ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းလေးကတော့ဖွင့်ထွားတောက်တင်လာတဲ့သူမရဲ့ကိုလုံးလေးကိုလှည့်ဟပ်ပြလိုက်တဲ့ခင်လွန်းရဲ့အကြောင်းလေးပဲဖြစ်ပါတယ်အမိုက်စာခန္ဓာကိုအလှတွေကြောင့်ပရိသတ်တွေအကြနေရတာကတော့ခင်လွန်းပဲဖြစ်ပါတယ်နော်သူမကတော့အိမ်အောင်မကြခင်ကတည်းကသူမရဲ့အလှတွေကြောင့်နမဲကြီးခဲ့သူပါလေ့ကျင့်ခန်းကိုအမြဲမပြတ်စူးစမ်းလုပ်ခဲ့တဲ့သူတယောက်ပေါ့နော်အခုခါမှာတော့တမီးလေးတယောက်နဲ့အတူပျော်ရွှင်စရာမိသားစုဘဝလေးကိုပိုင်ဆိုင်ထားပါတယ်တမီးလေးမိဘပြည်တိုင်းသူမရဲ့အလားတွေကအရင်လိုပဲလှနေတာပေါ့နော်ဒါကြောင့်မိန်းကလေးတိုင်းအားကျနေရတာပေါ့နော်ယနေ့တိုင်းလေ့ကျင့်ခန်းလေးတွေလည်းမပြတ်လုပ်နေတာပေါ့လူမှုကွန်ရက်ကနေလည်းသူမရဲ့ TikTok ဗီဒီယိုလေးတွေကိုတင်ပေးလို့ရှိပါတယ်အခုမှလည်းသူ့ရဲ့အလားတွေပေါ်လွင်အောင်လမ်းလျှောက်နေတဲ့ဗီဒီယိုလေးကိုတင်ထားပါတယ်နော်ဘလော့တောင်လှလဲဆိုတာကတော့ဗီဒီယိုလေးကိုကြည့်ပြီးအားပေးသွားကြပါဦးနော်မိုက်စာခန္ဓာကိုအလှတွေကြောင့်ပရိသတ်တွေအားကျနေရတာကတော့ခင်လွန်းပဲဖြစ်ပါတယ်နော်